အော်ဆီယာကောင်းတော့အောင်တိုးပွားအောင်မြင်လာတာကိုတွေ့ရတဲ့အတွက်အရန်မဲဂုံယုံဝမ်းမြောက်မိပါတယ်။ချစ်ချီတာကိုကိုးစားပြုရတဲ့သူတယောက်အနေနဲ့ကျမတို့ရဲ့ချစ်ချီတာမင်းသက်ဟာလူတွေအများကြီးစီကိုရောက်ရှိနေပြီဆိုတာကိုသိရတဲ့အတွက်အရန်မဲဝမ်းမြောက်